sa dai bi thu rong ya ti yi de chat ne myo pak khwe di le ya do taung yi mi ta ya bong e jan la la mye e ya kwe pak kha si pe ya yi ye khat sin ya ne ya pe ya ba thu song lin me ra ta ya bong thu ke la be ya ညနေချိန်ကအေးရကန်ဦးထိတ်မသာလှမ်းလို့မျောကြည့်နေဝင်နီနီစင်းနဲ့ရမှာဝေဦးတောင်းနဲ့ရွှေပုံသာတန့်ကြည့်တောင်းတော့ဟာရှင်တော်မြတ်ဖျားပြရိတ်ပေးလေရာဒသနာ ခိုင်မဝဆန်တော်စီရီပါရင်မြေတော်တောင်မြတ်ဝဲရာရှုမဆုံးလာပြီလားလမ်းမျောဖူးမဝဆယ်ရကြီးဖျားကအလွန်မဲ့သက်ပေတော်မူတာစင်ကြီးတိုင်းမြင်းကြီးတိုင်းနေရာမင်းမြတ်မဟာတန်လန့်ဘူးရာတောင်တော်ချင်းစက္ခာ မင်းကြီးတောင်ကိုလေလာရာဇဝင်တိသေးရာဗေဒာကြီးရဲ့ကုဏ္ဏစီဗေဒာတိုင်းထာနေဒီမနဝရေလို့စာစုတော်ကြီးကမတန်ပြူလေတာ ဖျားတိုင်းရတုမာဖျားတိုင်းရတုမာစူတောင်းပြီဝပတာရစွန်နေနာတောင်းတော်မြတ်မာတောင်းထက်တောင်းမြတ်တောင်းကြောထို့၌ယူနေမြခြင်း ญาติเตเนตะเพียงมะชาเอยุนาเวเตียพงกาจุระบองหูอีทองญาณะตีแก่มัดตีเปลี่ยนปัญญีชุบด้วยสีดาสุริสุราสุริไซตะเค ไล่นั้นเด้ก็เยเยทั่วเปียวโกรอยอกเพียงอีหนองนบอจวนลงจ่อดีอีรอสุตองปิดีตะกาอีคิดยาอมวยนิดตวยบาเสียหองตะไม้เวร ယူမျိုးဟောင်းလေတီချီတဲ့နေရာနမ်းမျိုးရိုးပတ်ခါတောင်လေးတောင်တီယာထူးတဲ့လက်ရာစေဒီကြီးများအမကန်းရှိပေတာလာလေသမ္မာဖျာယူမျိုးဟောင်းတီယာနန်းတွင်နန်းပြင်စုံလင်စွာပဲလာရောက်လေလာယူတို့မျိုးဟောင်းနဲ့တီတီကစ်တရာတီချီတဲ့နေရာအေယဝရီကမ်းမှာ အသေးမချို့တဲ့ဒီမျိုးပေါ်ပြီ